ဆိုတဲ့အတိုင်းစိတ်နှမ်းတော်ဟာတော့ဥပွဲမြေဆွေးမဲ့ရတယ်ထာဝရအမှတ်တရပါပဲအရမ်းမိုက်ပါတယ်သူကဟိုလေဇလန်းလမ်းကြောင်းပေါ်လွှဲတာတော်တယ်လို့ပြောရမှာပေါ့ဟိုကိုထင်ထားတာတခြားလေထင်ထားတာတခြားဖြစ်သွားတဲ့ဟာတခြားဆိုတော့ဟိုပြောမယ်ဆိုလို့ရှိရင်ထလက်ကွက်တွေရှိရဲတော်ရဲအရန်မိုက်တယ်အဲအရန်စိတ်ဝင်စားဖို့ကောင်းတယ်အာ water fashion ကတော့အင်းစရာအမြဲတမ်းအမဲဝင်နေရမြားတယ်ပြီးလို့ရှိရင် fashion လေး elegant ပုံစံလေးပဲပဲသွားထားရဲပေါ့အဲအဲ့လောက်ပါပဲအာအမြဲတော့မဟုတ်ပါဘူးဒါပေမဲ့အမြဲလို့လို့ပေါ့အမြဲလို့လို့တူတူပွဲတက်တယ်လို့ရောမဟုတ်ဘူးဒီလားဖြစ်သွားတာပေါ့သူကဆိုဒီတိုင်းသူကလည်းအခုနဲ့သူနဲ့ပွဲဖိတ်ခင်းတာတူချင်းတူတယ်လေတူတော့အဲ့လိုပဲဖြစ်သွားတာပါဟိုလိုမျိုးကြီးအတူတူတက်တယ်ဆိုရယ်ရွယ်ချင်နေတော့မဟုတ်ပါဘူးအမ်မစင်းစားဘူးဒါပေမဲ့ तू ကအင်စီဝတ်တဲ့အတိုင်းလိုက်ဝတ်တယ်ဒါအင်စီကပွဲတစ်ခုသွားပြီဆိုလို့ရှိရင်ကြိုကြိုပြီးစဉ်းစားတာပေါ့နော်ဒါအကိုဘာရဝတ်မလဲအမဲဝတ်မလားသူ့ကိုလည်း idea တွေပါပုံလေးပါပို့ပို့ပေးပြီးတော့ဒါလေးဝင်ကောင်းမလားဘာဖက်နဲ့စီးမလဲ तू ကအဲ့ဒါ तू ကအင်စီဘာဝတ်မလဲဆိုတာကိုသိသွားပြီလို့ရှိရင်လိုက်ပြီးတော့ copy ဝတ်တယ်သိရမလားအဲ့လိုအယောင်တွေကုတ်တွေပါတယ်ပေါ့ तू fashion က तू fashion ပဲလေတဲ့ဒီဘာရှင်ရရှိပြီးသားဆိုတော့ကိုကြံပေးလို့လည်းမရပါဘူးအမ်ဒါပေမဲ့နည်းနည်းပါပါဘလိုမျိုးကုတ်ပက်တန်လေးဝင်လို့ရှိရင်ကောင်းမလဲကုတ်ကာလာလေးအဲ့လောက်တော့ပေးဖြစ်ပါတယ်ဒါပေမဲ့သူကသူ့ပုံစံနဲ့သူရှိနေပြီလေဟုတ်တယ်မလားကိုဒီလောကရဲ့မွေးလာကလေးကသူကဒီပုံစံလေးအခုလည်းဒီပုံစံပဲဆိုတော့ဝေဖန်တဲ့သူကဝေဖန်မှာပဲလေကိုကိုကြိုက်တဲ့သူကကြိုက်မှာပဲဆိုတော့အင်းစီကဘာပြောစမ်းမရှိပါဘူးကိုလှုပ်ချင်တဲ့အတိုင်းကိုလှုပ်ချင်တဲ့အတိုင်းပဲသွားပါတယ်တော်မြောင်ထိုးပင်ကုန်နိုင်ပါတယ်လှုပ်ချင်တဲ့ဟာလှုပ်ခိုင်းနေအမ်အကုန်လုံးပေါ့အားလုံးကကို against ဖြစ်နေတဲ့အချိန်မျိုးပေါ့နော်ကိုကအရင်ရောအိုးဟုတ်ပြမယ်ဆိုရှင်ဒီဇိုထိုးလောက်တဲ့အချင်းရှိရဲဒါပေမဲ့အဲ့ဒီဇိုထိုးလောက်တဲ့အချင်းလေးကိုတော်တော်များများအဲမလုတ်ပါနဲ့လို့တားနေတဲ့အချိန်မှာပေါ့ခုနကမှလို့ supporting ပေးတဲ့သူမျိုးလေးပေါ့ဟာလုတ်ပေါ့အခုလုတ်ချင်တာလုတ်နောက်မှရှင်းမယ်ဆိုတဲ့စိတ်လေးပေါ့အဲအဲ့ဒါကကျွန်တော်အင်စီနဲ့တော့တူတော့အဲ့တခုကတော့အဆင်ပြေတယ်အဲ့တော့ဆိုအင်စီကသူများတွေကိုအချင်ချင်တောင်းတယ်အချင်ချင်တောင်းတယ်ဆိုတော့အင်စီပါလို့ရင်ကောင်းမလဲဒါပေမဲ့စိတ်ထဲမှာကိုကဆုံးဖြတ်ပြီးသွားပြီဒီလူက yes ပြောပြော no ပြောပြောကိုဆုံးဖြတ်ထားတာကိုကိုလုံးမှာပဲအဲ့မဲ့ကိုနဲ့လာပြီးတော့ထပ်တူညီနေရတဲ့အဆင်ပြေရပေါ့ညီမဟိုပြဿနာပါလဲဆိုတော့ညီမသွားရင်သူကသွားရင်ဖြစ်ချင်တော့အတိတ်ကညီမဟိုတက်တဲ့အချိန်တွေများတာပေါ့နော်တက်တဲ့အချိန်တွေများရတဲ့အတွက်ကြောင့်ကိုကတော့ပင်ပင်လေးလေးပြက်လဲရတယ်သိရမလားဟိုသူကကိုမသွားလို့ရှိရင်တော့မသွားတော့ဘူးအဲ့လိုဆိုတော့ကြည့်ရနေထားအောင်အဲအနုပညာအလုပ်ကို AC ကလုပ်လို့ရတဲ့အတိတ်ပါဟိုပြောမယ်ဆိုလို့ရှိရင် model ကတော့အကန့်တက်ရှိတာပေါ့နော်အနုပညာ as a whole ကတော့အကန့်တက်တော့မရှိဘူးပေါ့နော် AC ရဲ့နောက်ပိုင်းမှာဘာလို့သွားချင်လဲဆိုတော့ကိုနဲ့ဒီindustry နဲ့ပတ်သက်တဲ့ business line တခုခုတမမဟုတ်အောင်အဲ့လိုမျိုး pageantry နဲ့ပတ်သက်တဲ့လေ training ပုံစံမျိုးလေးအဲ့ဒါလေးပဲပူသွားခြင်းလေပေါ့နော်အဓိကရေရှည် ဖြစ်တည်ကြတာတော့အဲ့ဒါကတော့ပြောပါမယ်ခဏလေးစောင့်ကြပါဦးတို့ကလည်းဇွတ်တေးကြီးပဲဇွတ်တေးအဲ့တခါမှဟိုမော AC ဟိုဘယ်ရောက်ကြယူမလဲတို့အမေခင်ရဘူးဒါပေမဲ့ AC ကလေတီဦးလို့အဲ့လိုပဲအမြဲဖြစ်နေကြတီဦးလို့ဟိုကတော့ပြောမယ်ဆိုလို့ရှိရင်ဒီလိုအချိန်နည်းမှလည်းပြောရနေရလေကိုကိုလှုပ်လေလည်းလှုပ်ဆရာရှိသေးရဲ့ဆိုတော့မတိသေးဘူးပေါ့နော်အဲ့လိုပြောလို့ရှင်ကြတော့အားလုံးကပြောလို့ရှင်ပြောလာလိမ့်မယ်ဟုတ်အဲ့ဒါဆိုရှင်ဘာလို့တွဲနေသေးလဲမယူဘဲနဲ့တွဲရတာလားဒီပါလေဟုတ်လေအခုချိန်မှာဒီတက်ရွယ်မှာဘာဟိုဘယ်ရံမှမသေးကြနိုင်ဘူးသိရမလားပြောမယ်ဆိုလို့ရှင်ကိုအဆင်ပြေလို့လေးတွားနေရတာလေဆိုတော့အတိအကျရရောမသိသေးပါဘူးသိရင်ပြောမယ်လို့ဘာလဲမို့အများကြီးမလို့ပါဘူးကိုဖောက်သူဖောက်ပေါ့လှုပ်ချင်တာရေလှုပ်နေကြတာပဲအမ်ထရီထရီတော့မရှိပါဘူးကျေးဇူးတော့မရှိသေးပါဘူးအမ်ဒါပေမဲ့မရှိသေးပါဘူးဘယ်လိုစနပါရှိလဲဆိုတော့အများကြီးရတယ်ဒါပေမဲ့အများကြီးတည်းကမာတီလာအဲအင်တာဗျူးတစ်ခုလေးမှာအစီပြောထားရပေါ့နော်ဇူလိုင်ကျလို့ရှိရင်ပိတ်သက်တူတစ်ခုအဲအတိပေးခြင်းလဲဆိုပြီးတော့ပြောထားရပေါ့နော်အဲ့ဒါလေးတစ်ခုကဒီလာလေဘိုင်းလောက်ကျလို့ရှိရင်လို့ဖြစ်တော့ပါမယ်လို့အဲ့ဒါပိတ်သက်တူအတိပေးပါမယ်လို့ပြောစင်ပါတယ်အားလုံးကသိစင်နေကြရပါများလေဘယ်လောက်ဖြစ်မလဲဘယ်လောက်ဆိုတော့လာလေဟောလာပေါ့34လောက်ပေါ့